င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဇန်နဝါရီလ19ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါဒီသတင်းတွေထဲမှာတော့ဖလန်းမျိုးပစ်ခတ်မှုမှာ CNF ကဒေသခံအဖွဲ့တွေကိုအသိပေးတိုင်ကြားတာမျိုးမရှိလို့ဒေသခံအဖွဲ့တွေကကန့်ကွက်လိုက်ပါတယ်။ထိုင်းရေနံတင်သင်္ဘောမီးလောင်ရာမှာတော့မြန်မာအလုသမာ9ယောက်သေဆုံးသွားခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ CDM ဝန်ထမ်းတွေဘာကြောင့်လုံခြုံမှုမရှိဖြစ်နေရပါသလဲ။မရောက်ဦးကိုရှေးဟောင်းယဉ်ကျေးမှုအမွေနဲ့အဖြစ်သတ်မှတ်ရေးမှာဘာတွေကအတားအဆီးဖြစ်နေတယ်လဲဆိုတာနဲ့ဂရီနီစစ်ပေးဆောင်လူငယ်တွေအတွက်လူငယ်အချင်းချင်းတင် जा ပေးမဲ့စာတင်ကြောင်းလေးအကြောင်းသတင်းပေးပို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမွန်းကနေတင်ဆက်သွားမှာပါချင်းမြို့သားတပ်ဦးကဒေသခံဖွဲ့စည်းတွေကိုအသိပေးတိုင်ပင်တာတွေမရှိဘဲဖလန်းမြို့တာထောက်ရက်ကွက်မှာဝင်ရောက်ပစ်ခတ်ခဲ့တဲ့အပေါ်အပြန့်ထန်ကန့်ကွက်ရှုတ်ချတယ်လို့ချင်းမြို့သားဖွဲ့ချုပ် CNO ကဒီကနေ့စံရွယ်လာ19ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။မနေ့ကညနေကချင်းမြူရတပ်မတော် CNA ကကျောင်းလုံးခြုံရေးလုပ်နေတဲ့ရဲတပ်သားတွေကိုပစ်ခတ်တိုက်ခိုက်တဲ့အပေါ်ရဲတပ်သားဖက်ကတအုပ်သေးဆုံးပြီး4ဦးဒဏ်ရာရရှိသွားပါတယ်။အဲ့ဒီနောက်မှာတော့ရက်ကွက်နေဒေသခံ30ဦးကိုရဲတပ်ဖက်ကဖမ်းဆီးခဲ့ပြီးအဲ့ဒီဖမ်းဆီးခံရတဲ့အထက်ကနေတအုပ်ကိုတာပြန်လွှတ်ပေးသေးတယ်လို့ဒေသခံတွေကပြောပါတယ်။အဲ့ဒီပစ်ခတ်မှုတွေဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့တွေဟာပစ်ခတ်မှုဖြစ်ပွားခဲ့တဲ့ရက်ကွက်ထဲကနေအိမ်တွေကိုအကြီးအကျယ်စစ်ဆေးမှုတွေမနေ့ကပြုတ်လုသွားတယ်လို့သိရပြီးည9နိုင်နောက်ပိုင်းညမထွက်ရအမိန့်ကိုလည်းထုတ်ပြန်ခဲ့တယ်လို့သိရပါတယ်။ထိုင်းနိုင်ငံစမုတ်စာခွန်ခရိုင်မက်ခလောင်မြေကန်တင်မောချင်းမှာရေနံတင်တင်မောပောက်ကွဲမှုဖြစ်ပွားခဲ့ရာမြန်မာတင်မောသား9ယောက်သေဆုံးသွားခဲ့ပါတယ်။ဘန်ကောက်မြို့မြန်မာတန်ယုံကနေတယောက်ကိုပတ် 9,000 စီထောက်ပံ့ပေးပြီးအလုတ်သမားအခွင့်အရေးရပိုင်ခွင့်တွေအတွက်လည်းဆောင်ရွက်ပေးနေတယ်လို့တန်ယုံကထုတ်ပြန်ထားပါတယ်။ဇန်နဝါရီလ18ရက်နေ့မနက်ပိုင်းကစီတင်သင်းမောပေါ်မှာသင်းမောချင်းအလုတ်သမား30လောက်ကစီပိုက်တွေကိုကဟေဆော်ရကနေပောက်ကွဲမီးလောင်ခဲ့တာဖြစ်ပါတယ်။သင်းမောချင်းအလုတ်သမားတွေတဲကမြန်မာနိုင်ငံသား9ယောက်သေဆုံးပြီးတော့2ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဇန်နဝါရီလ18ရက်နေ့မနက်ပိုင်းမှာတော့ထိခိုက်သေးဆုံးသူအလုံးကိုပြန်တွေ့ပြီးဖြစ်ကဒေသခံလူမှုကူညီရေးအဖွဲ့တွေကလည်းပူးပေါင်းရှာဖွေပေးကြတယ်လို့ဦးသူရိန်ထွန်းကပြောပါတယ်။တရုတ်စာသားဘာနံပါတ်ကားနဲ့လက်နက်ကင်ဆောင်ထားတဲ့ရှီကုတ်ကိုမြို့တစ်ကအထောက်ထားမဲ့တရုတ်နိုင်ငံသားတွေဟာမြောက်တီမြို့မှာအစစ်အစေးမရှိသွားလာနေကြတယ်လို့မြို့ခံတွေက KIC ကိုပြောပါတယ်။ရှီကုတ်ကိုမြို့တစ်ကကာစီနိုလုပ်ငန်းတွေဟာအထောက်ထားမဲ့တရုတ်နိုင်ငံသားတွေဟာတရုတ်စာသားနံပါတ်ပြပါရင်တွေကိုစီးနှင်းပြီးလက်နက်ကင်ဆောင်ပြီးတော့မြောက်တီမြို့တင်းမှာသွာလာနေထိုင်စားတောက်သဲခုံနေမှုကိုစစ်ကောင်စီတပ်ကတားမြစ်စစ်ဆေးခွင့်မရှိဘဲခွင့်ပြုထားတယ်လို့မြောက်တီမြို့ခံတွေကပြောပါတယ်။ရှေကုတ်ကိုမြို့တစ်စီမံကိန်းကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD အစိုးရလက်ထက်မှာရက်ဆိုင်ထားပေမဲ့လက်ရှိစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းရက်ဆိုင်သွားတာတွေမရှိဘဲဆက်လက်လှုပ်ဆောင်လဲပတ်နေဆဲဖြစ်တယ်လို့သိရပါတယ်။အဲ့ဒီမြို့တစ်မှာကာစီနိုလုပ်ငန်းတွေ၊စိန်ခံလုပ်ငန်းတွေ၊အွန်လိုင်းလောင်းကစားလုပ်ငန်းတွေအထောက်ထားမဲ့နိုင်ငံခြားသားတွေလာရောက်လှုပ်လှိုက်ကင်နေမှုနဲ့ထိုင်းမြန်မာနယ်စပ်ကိုတရားမဝင်ဖျက်ကျော်ဝင်ရောက်လာပြီးလောင်းကစားအပျော်ပါလာရောက်ကစားတဲ့သူအများအပြားဝင်ထွက်သွားလာလက်ရှိနေတယ်လို့နင်းစပ်သူတွေကပြောပါတယ်တနင်္သာရီတိုင်းဒေသကြီးဗုတ်ပြင်းမြို့နယ်ရွာဟိတ်လူကျေးရွာအနီးမှာတော့အသက်ခံထားတဲ့အမျိုးသား၈ယောက်ရဲ့ရုပ်လောင်းတွေကိုတွေ့ရှိခဲ့တယ်လို့ဒေသခံတွေကတန်လွင်ထိုင်းမို့ပြောပါရယ်အသက်ခံလိုက်ရတဲ့အမျိုးသားတွေကတော့ရွာဟိတ်လူကျေးရွာသားတွေဖြစ်ကြပါရယ်အဲ့ဒီအမျိုးသား၈ယောက်ကိုလက်နက်ကင်အဖွဲ့တစ်ဖွဲ့ကပြီးခဲ့တဲ့ဇန်နဝါရီလ၁၂ရက်နေ့မှာလာရောက်ဖမ်းဆီးသွားတာဖြစ်ပြီးဇန်နဝါရီလ၁၄ရက်နေ့မှာအသက်ခံလိုက်ရတဲ့သူတွေရဲ့ရုပ်လောင်းတွေကိုတော့ရွာဟိတ်လူကျေးရွာအနီးဝေယုံတော်ထဲမှာတွေ့ရှိခဲ့တာပါအသက်ခံထားတဲ့သူတွေရုပ်လောင်းတွေကိုတော့ဇန်နဝါရီလ၁၄ရက်နေ့မှာပဲဒေသခံတွေကမြေမြုပ်တင်းကြိုပေးခဲ့ပါတယ်တတာမြို့နယ်မိုးသားလေးကျေးရွာကိုစစ်ကောင်စီတပ်ကမနေ့ကညနေပိုင်းမှာဂျက်လီနဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အထဲမှာဒေသခံရဲတပ်9ဦးသေဆုံးပြီးငါးဦးတာဝန်ရရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်စန်နဝိုင်လာ၁၈ရက်နေ့ညနေ၄နာရီလောက်မှာစစ်ကောင်စီတပ်တွေဟာတိုက်ပွဲဖြစ်ပွားတာတွေမရှိဘဲမိုးသားလေးကျေးရွာကိုဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်ခဲ့တာပါစစ်ကောင်စီတပ်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်
တေဆုံးသွားသူတွေကတော့မဆမ်းမြင့်တော်တင်ငိမ့်မအေးခိုင်တော်ညိုမဆီမာကြည်မအုကိုမောင်လွင်တို့ဖြစ်ကြပြီးတေဆုံးတော်မျိုးသမီး6ဦးနဲ့အမျိုးသား2ဦးတို့ဖြစ်ကြပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စစ်ကောင်စီတပ်ဖွဲ့ရဲ့နိုင်ငံတော်အာဏာသိမ်းယူမှုကိုအကြမ်းဖက်အမှုနီလာနဲ့စန့်ကျင်တော်လှန်နေကြတဲ့ CDM ဂျမားတွေကိုအခုရက်ပိုင်းအတွင်းစစ်ကောင်စီတပ်ဖွဲ့ကဆက်တိုက်ဖမ်းဆီးမှုတွေလှုပ်ဆောင်လာနေပါတယ်။ရှမ်းပြည်လာရှိုးခရိုင်လာရှိုးမြို့အခြေစိုက်ဖြစ်တဲ့စစ်ကောင်စီတပ်ရဲ့အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရာပါခဦးဆောင်မှုနဲ့ရှမ်းမြောက် CDM ရှင်းလင်းရေးစီမံချက်လှုပ်ဆောင်နေတယ်လို့သိရပါတယ်။လက်ရှိမှာတော့လာရှိုးခရိုင်ကြောက်မဲခရိုင်နဲ့မူဆယ်ခရိုင်တို့က CDM လှုပ်တဲ့ဝန်ထမ်းတွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုစစ်ကောင်စီကနေနှိမ့်စင်စတိုက်လိုက်လံဖမ်းဆီးနေပြီးတော့အများအဖြစ်ပညာရေးဌာနက CDM တွေဖမ်းဆီးခံရမှုများပြားနေတယ်လို့ဒေတာခန့်တွေကပြောဆိုထားပါတယ်ဒီခေါင်းတင်ကမကမီဟိုဟန်လာကမ္နမ်ဒါမနီဘင်ဖိုင်ဒီဖိုင်ပါယူဒီလေဒီပေါ်မျိုးပေါ်ကနေចောင်းဆៀមမနေရောက်စစ်ကားနဲ့နေအင်ကနေလာဖမ်းသွားတယ်သူတို့ CDM လောက်ကတည်းကပုံမှန်အတိုင်းပဲနေကြတာပဲအခုမှဘာလို့ဖန်ခံရလဲဆိုတော့မသိဘူးနှမ့်လန်မြို့မှာဆိုရင်လဲ CDM လောက်တဲ့ပညာရေးဝန်ထမ်းတွေကြီးပဲလေရောက်လောက်ဖန်ခံထမ်းရတယ် CDM မဟုတ်ပဲတခြားလူငယ်တွေကိုလည်းဖန်နေတာရှိတယ်စနွေလာရဲ့တာဒီအပတ်အခုရက်ပိုင်းအတွင်းမှာဒီပေါ်မြို့ပေါ်ကနေ CDM လုတ်တဲ့ပညာရေးဝန်ထမ်း၄ဦးအပါအဝင်လူငယ်9ဦးတို့ကဖမ်းဆီးခံထားရပြီးဒီပေါ်ရဲစခန်းမှာချုပ်ထားတယ်လို့သိရပါဗျ။ကြာပြင်ပြီးခဲ့တဲ့စနွေလာ9ရက်နေ့မှာလဲလာရှိုးခရိုင်လာရှိုးမြို့ရက်ွက်30တာယာလန်းနေ CDM လုတ်ထားသူတွေနဲ့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကိုလာရောက်ဖမ်းဆီးထားတယ်လို့လာရှိုးမြို့နေရှိနေတူကပြောပါတယ်အခုဆိုရင်လာရှိုးမှာလိုက်ဖမ်းနေတာတွေကညတိုင်းလို့လို့ရှိနေတယ်အခုတရင်ရဆိုရင်ထွေအုပ် CDM ဝန်ထမ်းက2ယောက်ပညာရေးဝန်ထမ်းက4ယောက်နဲ့ CDM မဟုတ်တဲ့တခြားတကြွလှုပ်ရှားသူတွေက2ယောက်ဖမ်းဆီးခံထားရတယ်အလုံးကအချုပ်ခန်းထဲမှာထားပြီးတော့ချုပ်ရမှန်ယူထားတယ်လို့ပြောတယ်ကြောက်မဲခရိုင်ကြောက်မဲမြို့နယ်မှာလဲ CDM တမားတော်တဦးနဲ့တွားအထူးကုဆရာဝန်တဦးတို့ကိုစန္ဒဝိုင်လ15ရက်ညပိုင်းအချိန်မှာနေအိမ်အထိစစ်ကောင်စီတပ်သားတို့ကလာရောက်ဖမ်းဆီးပြီးအိမ်အတွင်းပိုင်းကိုလည်းမွေနောက်တွားတယ်လို့တင်ပြရပါတယ်ရှမ်းပြည်မြောက်ပိုင်းမှာရှိတဲ့ CDM ရှင်းလင်းရေးစီမံချက်နဲ့အရှေ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့တိုက်ရိုက်ညွန်ကြားချက်တွေကြောင့်တပ်အရာရှိတွေရဲတွေစစ်တပ်တရင်ပေးတွေပူးပေါင်းပြီး CDM နဲ့တက်ကြွလှုပ်ရှားသူတွေကိုလိုက်လံဖမ်းဆီးနေတဲ့အတွက်တချို့ CDM တွေတက်ကြွလှုပ်ရှားသူတွေကထွက်ပြေးသိမ်းရှောင်နေကြပါတယ်ရှင်ရခိုင်ရှေးဟောင်းယဉ်ကျေးမှုမြို့တော်မရာဦးမြို့ကိုကမ္ဘာရှေးဟောင်းယဉ်ကျေးမှုအမွေနဲ့ UNESCO စီရင်ဝင်နိုင်ရေးအတွက်စူးစမ်းဆောင်ရွက်နေပေမဲ့အခုနောက်ပိုင်းမှာတော့ UNESCO ဘက်ကပြန်လည်ဆက်သွယ်လာတာမျိုးမရှိတော့ဘူးလို့ဆိုပါတယ်အသေးစိတ်ကိုတော့နရင်ဂျရာကအေးမြက်ခန့်ကသတင်းပေးပို့ထားပါတယ်မြောက်ဦးမြို့ကို UNESCO စီရင်ဝင်နိုင်ရေးအတွက်မြောက်ဦးရှေးဟောင်းသုတေသနဌာနကလူထုကိုအသိပညာပေးမှုတွေ UNESCO ဘက်ကတာဝန်ရှိသူတွေရောက်လာလို့ရှိရင်စာတွေလက်တွေနဲ့မြေပြင်ကွန်းစင်အစီအစီခံနိုင်ဖို့ပြင်ဆင်နေပေမဲ့လည်း UNESCO ဘက်ကတော့အကြောင်းတက်ဆုံးတရားပြန်ကြားမှုမရှိတော့ဘူးလို့ UNESCO စီရင်ဝင်နိုင်ရေးကြိုးပမ်းနေသူတွေအထက်ကအမည်မဖော်လို့သူတို့ကနှရင်စရာကိုပြောပါတယ်မြောက်ဦးမြို့ကိုကမ္ဘာရှိဟောင်းအမွေနေစီရင်ဝင်နိုင်ရေးကိစ္စ UNESCO ဘက်ကပြန်ပြီးဆက်သွယ်မလာတာဟာလက်ရှိမြန်မာနိုင်ငံရဲ့နိုင်ငံရေးနဲ့ဆက်ဆက်နေတယ်လို့လည်းမြောက်ဦး UNESCO စီရင်ဝင်နိုင်ရေးဆောင်ရွက်နေတဲ့မြောက်ဦးရှိဟောင်းအမွေနေထိန်းသိမ်းစောင့်ရှောက်ရေးကော်မတီဥက္ကဋ္ဌဒေါက်ခင်တန်းကအခုလိုပြောပါတယ်UNESCO ကိုဒီကနေ့ဒီတော့မှဟိုဥစားဖို့ထားရဖို့ထားတယ်မဲ့လည်းပဲကိုဖက်ကနေပြီးတော့ yes or no ပြန် UNESCO ကတိတ်နေမြောက်ဦး UNESCO စီရင်ဝင်နိုင်ရေးအစိုးပြုလာမှုလျှော့ကိုပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာ30ရက်နေ့ကပြည်ထောင်နိုင်ငံက UNESCO ရုံးချုပ်ကိုတင်သွင်းနိုင်ခဲ့ပြီးအခုနှစ်2023ခုနှစ်ဩဂတ်စ်လမှာ UNESCO ကပညာရှင်တွေဟာမြောက်ဦးကိုလာရောက်ကွင်းဆင်းလေ့လာဖို့အစီအစဉ်တွေရှိခဲ့ကြတာပါမြောက်ဦးမြို့ကို UNESCO စီရင်ဝင်နိုင်ရေးအတွက်ရှေ့ပြေးကွင်းဆင်းလေ့လာမှုအနေနဲ့အီတလီနိုင်ငံသားရေအသုံးချမှုပညာရှင်ပမောက်ခမက်ဆီမိုစာတီကမြောက်ဦးမြို့ရဲ့ရေအသုံးချမှုစနစ်ကိုပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ9ရက်နေ့ကနေ15ရက်နေ့အထိ9ရက်တာကွင်းဆင်းလေ့လာခဲ့ပါသေးတယ်။အခုလိုလေ့လာပြီးမှမြောက်ဦးမြို့ကရှောင်းမြောင်းတွေမှာ
အမိုက်တွေပြေရှောင်မှုကြောင့်ရေလမ်းကြောင်းပိတ်ဆို့မှုတွေနဲ့ရှေးဟောင်းနေမြေအတွင်ကျူးကျော်မှုတွေ၊မြောက်ဦးမြို့ကတောင်တွေကိုကြောက်တူးဖို့ဖြိုချမှုတွေရှိနေတဲ့အတွက်ကြောင့်မြောက်ဦးမြို့ဟာ UNESCO စီးရင်ဝင်နိုင်ရေးမှာအခက်အခဲတွေ့စေနိုင်တယ်လို့ပြောဆိုခဲ့ပါတယ်။မြောက်ဦးမြို့ကို AD 1430ခုနှစ်မှာရခိုင်ပြည်ရင်မင်းစောမုံကစတင်တည်ထောင်ခဲ့ပြီးနှစ်ပေါင်း354နှစ်တိုင်အောင်ရခိုင်ပြည်ရင်အဆက်ဆက်ထိနှံဆိုးဆန့်အုပ်ချုပ်ခဲ့တဲ့သမိုင်းအမွေအနှစ်တွေပြည်နယ်နေတဲ့ကြီးကြီးခံထားခဲ့တဲ့မင်းနေပြည်တော်တစ်ခုဖြစ်ခဲ့ပါတယ်။မြောက်ဦးမြို့မှာရှိနေတဲ့တန်ဖိုးပြန်မရတဲ့ရှေးဟောင်းသမိုင်းအမွေအနှစ်တွေကိုရင်ရှိတည်တဲ့အောင်ထိန်းသိမ်းနိုင်ဖို့လိုအပ်လို့မြောက်ဦးမြို့ကို UNESCO စီးရင်ဝင်နိုင်ရေးကြိုးပမ်းနေရတာဖြစ်တယ်လို့လည်းUNESCO စီးရင်ဝင်နိုင်ရေးကြိုးပမ်းနေသူတွေကပြောဆိုကြပါတယ်။လူငယ်ချင်းချင်းတင်ကြားပေးတဲ့ကျောင်းလေးတစ်ကျောင်းကိုဂရီနီစစ်ပေးဆောင်ဒေသမှာဖွင့်လှစ်ထားပါတယ်။ကေဖိုးတူတင်တဲ့ကျောင်းလေးအကြောင်းကိုတော့ကနရဝတီ Time သတင်းဌာနကမော်လေးမြာကစူးစီးထားပါတယ်။ကိုဗစ်ကရောဂါစတင်ဖြစ်ပွားခဲ့တဲ့2020ခုနှစ်ကစလို့အာနာသိမ့်မှုပါဝင်လက်ရှိချိန်ထိကျောင်းနေအရွယ်လူငယ်တွေဟာပညာသင်ကြားခွင့်ကိုဆုံးရှုံးနေကြရပါတယ်။အဲ့ဒီလိုလိုအချက်တွေကိုဖြစ်စည်းနိုင်ဖို့အတွက်လက်ရှိဂရီနီဘီရေးဒေတာတချို့မှာပညာရေးလမ်းစာပြောင်းနေတဲ့လူငယ်တချို့အတွက်ရည်ရွယ်ပြီးဂေဘိုးဒူဆိုတဲ့သင်တန်းကျောင်းတစ်ခုကိုဖွင့်လှစ်ထားပါဗျ။အဲ့ဒီသင်တန်းကျောင်းကိုပြီးခဲ့တဲ့နိုဝင်ဘာလမှာစတင်ဖွင့်လှစ်ခဲ့ပြီးအရက်ဘက်အဖွဲ့အစည်းတွေကနေစွပ်ပေါင်းဖွင့်လှစ်တာဖြစ်တယ်လို့သင်တန်းကျောင်းတည်ထောင်သူကပြောပါဗျ။ဒီခြေဒီကလာမှာနေရက်ဆက်လက်ရှိဖြစ်တဲ့ကြတော့ဟုတ်ဒီကတော့အော်ဂီလန်ဒီလီရယ်နိနာလေးလေးနေတယ်ဒီလိုပြောရတဲ့လူတင်ရဲ့ဒီလားလာစားပြောင်းနေပေါ့ပြောင်းနေတဲ့ခါကျတော့ဒီပြင်းနေတဲ့အလုပ်ကိုနေရက်ဖြစ်တော့ဖြစ်နေဒီလိုတော့တို့ရောကဒီကဆက်ရှိတဲ့ဖြစ်တဲ့ကြောအဓိကတော့ဒီနေရက်ဒီဟေးလာစားကိုရှာပြီးတဲ့ဒီဖြစ်တဲ့ဖြစ်တယ်ပေါ့ဒါပေမဲ့ကေဖိုးတူတည်တန်းကျောင်းပြင်စစ်ဘေးရှောင်စခန်းတွေမှာရှိတဲ့စာတင်ကျောင်းတွေမှာဆရာဆရာမမလိုလောက်တာတွေကကြီးမားတဲ့စိတ်ခေါ်မှုတရက်ဖြစ်နေပါတယ်။ဒီလိုလိုအပ်ချက်ဖြစ်စည်းဖို့အတွက်ကေဖိုးတူတည်တန်းကျောင်းကလူငယ်တွေကနေလူငယ်ကိုပြန်သင်ကြားပေးတဲ့စနစ်ကိုအကောက်အထည်ပေါ်ဆောင်ရွက်နေပါတယ်။ကိုဘဆရာကြီးချဲ့ကိုသင်ရင်းပြီးတော့တည်ကြားပေးတဲ့ဆရာမလည်းအလုပ်ကိုကျွန်တော်အနေနဲ့အတိုင်းဆက်လို့ဆိုနေသားပဲကိုကြည့်တယ်ကြည့်ကြည့်တယ်အဖေကဆိုဒီတက်ဒီကလာမှာဟိုကိုရဲ့ဒီကုမောင်းရစတဲ့ပြေပြေတိပင်းလို့ကိုရနာကကိုဟိုကိုကမပြည့်စုံဘူးပြည့်စုံပြည့်တယ်လို့ဟိုဆီဆီဒီကလေးတွေအားလည်းညံ့တော့မဟုတ်လေဒီကြီးလာပါပဲဆရာမျိုးပေါ့ဂေဘိုးသူတင်တန်းကျောင်းဟာပရိုဆိုမြို့နယ်မှာအာနာသိမ့်ပြီးတဲ့နောက်ပိုင်းဖွင့်လှစ်ထားတဲ့ပထမဆုံးတင်တန်းကျောင်းဖြစ်ပါတယ်ဂေဘိုးသူတင်တန်းကျောင်းမှာကျောင်းသားကျောင်းသူ30ဦးကိုဆရာဆရာမ10ဦးတို့ကသင်ကြားပေးနေပြီးတင်နန်းကာလ3လသတ်မှတ်ထားတယ်လို့ဆိုပါရယ်အင်္ဂလိပ်စာဂရီနီစာနိုင်ငံရေးနဲ့စိုက်ပျိုးရေးဘာသာရအပအဝင်ဘာသာရ9ခုကိုသင်ကြားပေးနေပါရယ်လက်ရှိလူငယ်တွေအတွက်ပညာရေးလမ်းစကိုရှာဖွေပေးနေတဲ့ကေဖိုးဒူတေတန်းကျောင်းကိုတင်နန်းကျောင်းကနေကောလိပ်အဆင့်ထိဖွင့်လှစ်နိုင်ဖို့ရည်ရွယ်တယ်လို့ကျောင်းတည်ထောင်သူအဖွဲ့ဝေတဦးကပြောပါရယ်ကျွန်တော်တို့ကတော့ဟိုကွန်လက်တီရီမှာထားရပေါ့ဒါပေမဲ့တိတ်ချတခုကတော့ကျွန်တော်တို့ကဒီအစစ်တီကိုတော့တခုဆွဲနေတယ်အဲဘာဆွဲနေလဲဆိုကျွန်တော်တို့မှာဒီကြမှုကိုဟိုအတွေ့အကြုံရှိနေဟိုဒီကြပင်းနေတဲ့ဆက်ဆံမှလည်းကိုရှိတော့ဟောကျွန်တော်တို့မွေးထုတ်နိုင်မဲ့တနည်းကြိုက်တော့ဒီကျွန်တော်တို့ကွန်လက်တီကကျွန်တော်တို့ဟိုသွားမယ်လို့ကျွန်တော်ကြီးမှထားပြတာပဲကေဖိုးရူတင်တန်းကျောင်းမှာအသက်18နှစ်ကနေ25နှစ်ကြားလူငယ်တွေကိုသာသင်ကြားပေးနေပြီးတင်တန်းပြီးဆုံးအောင်တက်ရောက်တဲ့ကျောင်းသူကျောင်းသားတွေကိုတော့ကျောင်းဆရာဆရာမတွေလိုအပ်တဲ့နေရာတွေမှာဆရာဆရာမအဖြစ်ပြန်လည်ခန့်အပ်တာပညာဆက်လက်သင်ယူလိုတဲ့သူတွေအနေနဲ့ဆက်လက်ပညာသင်ယူနိုင်အောင်နှီးလန်းတွေကိုရှာဖွေစေလို့သွားမှာဖြစ်ပါတယ်။လက်ရှိကေဖိုးရူတင်တန်းအပတ်စဉ်တစ်ကိုဖွင့်လှစ်ပေးနေတာနှစ်လကျော်ရှိပြီဖြစ်တဲ့အတွက်အပတ်စဉ်ပြီးဆုံးချိန်မှာတင်ကြားထားတဲ့ဘာသာရတွေကိုလက်တွေ့အသုံးချနိုင်ဖို့လှုပ်ဆောင်သွားမယ်လို့ဆိုပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်